ရန်ကုန်တိုင်းဒေသကြီးတာဝန်မျိုးနယ်ရှိတာဝန်ယာယီစည်းအဆင့်မြင့်တဲ့တိစောက်မှုနဲ့ပတ်သက်ပြီးတာဝန်ယာယီစည်းမှာလက်ရှိရောင်းချနေတဲ့ဈေးသူဈေးသားများအနေနဲ့ချိန်နှဲမှုမရှိတဲ့အတွက်စက်တင်ဘာလ24ရက်နေ့နဲ့17ရက်နေ့ကတာဝန်မျိုးနယ်မစိုးရင်ကျောင်းထဲမှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။တာဝန်ယာယီဈေးသူဈေးသားများကတာဝန်ယာယီစည်းအဆင့်မြင့်တဲ့တိစောက်မှုနဲ့ပတ်သက်ပြီးအဆင်မပြေမှုတွေကိုဇွန်လ28ရက်ကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပြီးဒုတိယအကြိမ်အဖြစ်မြေအောက်ခန်းပါဝင်ခြင်းလုံးဝသဘောမတူကြောင်းဆိုင်ခန်းပတ်လည်အကျယ်ကိုရှစ်ပေထားပြီးကိုနေရအမြင့်ပေ20ထက်ထားပြီးကိုဈေးမြင့်နာစာအဝကြီးကိုတပေါက်တည်းမထားပဲအနည်းဆုံး3ပေါက်ထိထားပြီးကိုအစည်းအဝေးမှတ်တမ်းစာချုပ်ကိစ္စလှုပ်ဆောင်ပေးဖို့အတွက်ဆောင်ရွက်ပေးတဲ့ကြောင့်ဥတင်အေးကပြောပြခဲ့ပါတယ်။လမ်းအတန်9ပဲဟာ9ပဲပဲပေးထားတယ်9ပဲ9ပဲဆိုတာကျင်းလွန်တယ်အဲ့တော့10ပဲအငယ်လို့တောင်းထားတယ်ဒီဆိုင်ငန်းပတ်လေလမ်းအတဲ့ကို10ပဲပေးပါနံပါတ်3ကတော့လေဝင်လေထွက်ကောင်းမှုဈေးဝယ်သူတွေရောဈေးရောင်းတဲ့လူတွေတော့အဆင်ပြေဖို့เนาะအဲ့ဒါကိုပေး20နှစ်အထက်အနည်းဆုံးပေး20လူချင်းပါလေတော့ထပ်မြင့်ပေးရင်ပိုကောင်းတာပေါ့ဗျာအနည်းဆုံးကတော့ပေး20လူချင်းလေကျွန်တော်တို့ကအခုဟာဟိုတင်းနိုင်စက်ကာလာဖြစ်နေတယ်ကျွန်တော်တို့အခုသရုပ်ဝင်နိုင်ချိန်ထားတာကိုကျွန်တော်တို့ကသဘောမတူပါလေသဘောမတူတဲ့ဥစ္စာကြီးကိုသူတို့လက်ချိန်ထားတယ်အဲကျေးဇူးတော်ထင်အောင်ထင်မှားနေဖြစ်လာတယ်ဒီဟွာပဲကျွန်တော်တို့ဈေးုံကုသလေတွေကသဘောတူလိုက်လို့အနာဂရောင်းကိုအဲသူတို့ကလည်းချိတ်ထားတဲ့ပုံစံမျိုးဖြစ်တော့ကျေးဇူးတော်နဲ့ကုလကလန်ဖြစ်လက်ရှိမှာတာမူယာယီစည်းအပြင်ဘက်ရောင်းချနေတဲ့ဈေးသူဈေးသားတွေကယာယီစည်းကိုနှစ်စဉ်အခွန်ဆောင်ပြီးရောင်းချနေတဲ့ဈေးသူဈေးသားများကဈေးအတွင်းမှာရောင်းချနေရတဲ့အတွက်ဈေးရောက်မှုများအဆင်မပြေမှုတွေရှိနေပါတယ်ရန်ကုန်မြို့ရဲ့စီဝင်သားရဲ့ကော်မတီတာမူအဆင်မြင့်ဈေးသူကြီးမှာတောင်ဝင်ရာယီဈေးသူဈေးသားဟောင်းများကနေရာချထားပေးမှုနဲ့ပတ်သက်ပြီးအဆင်မပြေမှုတွေရှိနေကြောင်းတောင်ဝင်ရာယီဈေးမှာဈေးရောက်နေတဲ့ကိုမောင်သိန်းထွန်းကတွက်ပြခဲ့ပါတယ်။ရာယီပေးမယ်ဆိုတော့ရာယီက3လလောက်ကြာမယ်ဆိုတော့နှခမ်းမှာတခမ်းပဲရမယ်သူတို့ကဘာလုပ်လဲဆိုတော့ရာယီကိုရှုံလိုက်တဲ့သဘောဈေးကိုရှုံလိုက်ဘာလို့ပစ္စည်းပစ္စည်းထားဖို့ကတကန်းလူသေးတဲ့ခါကျတော့ဆိုင်ပေါက်သိမပေးနိုင်ဘူး။အဲအဲ့ဒါကိုနှစ်ဦးမှတဦးကနှစ်ဦးစလုံးလှုပ်ရှားနေရဆိုတော့တဦးကိုပေးရင်တဦးကအိမ်မှာငိုတော့ထိုင်နေရမယ်လေဘေးကထမိတ်စားရမယ်အဲ့ဒါအဲ့ပြဿနာအဲ့လိုမျိုးကကျွန်တော်တို့တူဦးလည်းမဟုတ်ဈေးမှာတရှမ်းလောက်ကအဲ့လိုဖြစ်နေတချို့ဆိုလင်းကားချစ်ခင်ပိုင်တယ်လင်းကားချစ်ကပိုင်တာကိုလင်းကားချစ်ဦးလှုပ်ရှားနေကြဥမာသူကဆိုင်ကငါးရတယ်ကိုပိုင်ချင်နေကအဲ့လိုမျိုးဆိုတော့ကျန်တဲ့လူကအဲ့လိုရှစ်ခင်ပိုင်ရင်လေးခင်ပိုင်ရမယ်လေးခင်မှဖွင့်ပြီးတော့လေးခင်မှဖွင့်နေတဲ့လူတွေထမိတ်ငတ်နေရမလို့ဖြစ်နေအဲ့ဒါအဲ့ရကိုလည်းဆွေးနွေးနေကြတယ်ပေါ့တောင်မယာရီစည်းအဆင့်မြင့်နေဒီဆောင်မှုနဲ့ပတ်သက်ပြီးရန်ကုန်မြို့ဆွေးနွေးသားရဲ့ဈေးများဌာနကလူလုံးလုံးနဲ့ဆောင်ရွက်တာဖြစ်တဲ့အတွက်ကော်မတီအနေနဲ့ပူးပေါင်းဆောင်ရွက်ညှိနှိုင်းပေးရတာဖြစ်ကြောင်းမြို့ထက်စီပင်သားရဲ့ကော်မတီဥက္ကဋ္ဌဦးအောင်မျိုးလင်းကပြောပြခဲ့ပါတယ်။တော့ဈေးမြင့်တဲ့ဇာဝန်ပေါင်းကြီးကိုတပေါက်ထဲမှထားမယ်နဲ့အလဲလုံးပုံပေါက်ထားပေးရတာဆိုတော့နည်းနည်းလေးတော့ဟိုပါတော့လေဟိုကနားလည်မှုလွဲနေပါလေ။ဈေးမြင့်တဲ့ဇာဝန်ပေါင်းကြီးဆိုတာအကုန်လုံးပုံစံနဲ့ကြည့်ကြည့်ရရင်ထင်ထင်ပါတယ်။ဒီဇိုင်းပုံပါလေ။အဲ့ဒီငွေနဲ့ပေါက်အကြီးရတယ်ပေ90ကျော်ပါလေ။ဒီတပေါက်ထဲမှာအနောက်မှာလည်းကျွန်တော်ကကုန်တင်ကုန်ချလုပ်လို့ရအောင်လေ။အနောက်ဘက်ကအကူကြီးရှိပါတယ်။အနောက်ဘက်ကအကူကြီး။ကုန်နေကုန်ချပါဒီတန်းကားတော့ကုန်ဝင်ကုန်နေကုန်ချထဲလို့လို့ရအောင်လေ။ကားတုံးကြီးခိုးလို့ရတဲ့နေရာလည်းဖြစ်ပါတယ်။နောက်ပြီးအဲ့အနောက်မှာရှိသလိုဘေးဘောက်ကလည်းကျွန်တော်တို့မလို့ဆိုရင်ဘေးဘက်ကညာဘက်ကအနည်းဆုံးအပေါက်နှစ်ပေါက်စီတော့ပါသေးတယ်။တန်းမရာရီသေးအဆင့်မြင့်တဲ့ဒီစားကိုမြေအေရီယာ3.92ဧကဖြစ်ပြီး111ကုမ္ပဏီက2019ခုနှစ်ဖေဖော်ဝါရီလမှာတင်တာအောင်မြင်ခဲ့ပါတယ်။တောင်ဝင်ယာယီဈေးကိုအဆင့်မြင့်နဲ့တိစောက်ဖို့အတွက်မြန်မာကျပ်ငွေ16ဘီလီယံကုန်ရမှာဖြစ်ပြီးအစားအုပ်5ထက်အထိစလို့ကညင်ကြီးနဲ့ပထမတက်ကိုဈေးသူဈေးသားများကိုနေရာချပေးမှာဖြစ်ပါတယ်။လက်ရှိတောင်ဝင်ယာယီဈေးမှာကုန်မျိုးစုံနဲ့ဟင်းသီးဟင်းများရောင်းချနေရဖြစ်ပြီး1994ခုနှစ်မှာလက်ရှိတည်ရှိနေတဲ့တောင်ဝင်ပလာဇာကနေဈေးသူဈေးသားများကိုယာယီပြောင်းရှင်းပေးခဲ့တာဖြစ်ပါတယ်။